आलोमे मिंगला बखम्या चलो स्वादरी में चलो माँ प्याले चूसू लाई पारे इन्हें ना डिस्पे में पीएम सेलेनली का रो सोंटाई कोवेटाई सुधो सेलेनली वेब पारे कम्या डिसीज़नली बसा टेंगे ली माँ चलो स्वादरी में चलने को सक्राइ लोगे वो निट्टा जकन डांसू दिया जी कम्या अतिरिक्त टीम में गोले मिलोटा नाटोटा सेनाइबु सक्राइ बीमा शिदो कांलांगली गोले ने बीता बाओ लो टम्मन डांसू दिया जी सोंटाई कोवेटाई अगु पीएम में जाऊं या लीगा रो के या पीने रेगा ज्वाली दियो मा पीपी करे पीपी करे बा अगु पीएम में जाऊं या पीपी करे रेगा ज्वादू ज्वादा में ये नेमे गुरो चनो प्याऊले प्यासू ठावा रे कम्या ज्वाली का के या पीने रे मा शीरे सोबे में के या लुम्या पीन के ये लुम्या ने शान लुम्या बा नेठाइन चावा रे กูไปเอาชื่อคุณยาทาบีอพอซิตะคู่เยละอ่องมาชื่อเดชัวกะลีติยัวบานาวบีชัวกะลีกะยูเรียเปนเนเลนีดามูยูเรียเบกะตะลีท้องซันเนเส้นหน่วยบีอายุอสะอสวยริเลชี้จาบาเดตะชู่ยัวดูยัวดาริเยเลเวมาเล็บปะเอคลีริซวยทาตะจาบีตะชู่จาโรเลเล่มมาเล็บปะฉีเดจูเล็บปะชุ่ดเดโจลีริโกเลวิสินทาราตุ้ยยาบาเดตรุยัวกะลีกะ တရေတစီပရာလောကနေဆုံးကဝေအတက်ပညာတွေကိုယုံကြည်လက်ခံထားကြသလိုကိုယ်တိုင်ကလည်းကျင့်သုံးနေကြတဲ့ပညာတွေတွေတော်တော်များများရှိကြပါတယ်။တယောက်နဲ့တယောက်တစ်ခုခုကြောင့်မကျင့်နဲ့တာမျိုးရှိခဲ့ရင်တရေကိုအစာကျွေးတရေမွေးပြီးပြူစားခိုင်းလှုပ်ခိုင်းတတ်ခိုင်းကြပါတယ်။ဒီရွာလေးအကြောင်းကိုကျွန်တော်ဘာကြောင့်သိနေရတာလဲဆိုတော့ကျွန်တော်ဦးလေးကအဲ့ဒီရွာလေးကအမျိုးသမီးတဦးနဲ့အိမ်အောင်ကြပြီးအဲ့ရွာ
ွာလေးမှာပဲစေးဆိုင်ဖွင့်ထားပါတယ်ထိုရွာလေးတွေကရွာသူရွာသားများနဲ့အခြားအနီးအနားဝန်းကျင်ရွာများမှလူများကလည်းတခုခုဆိုကျွန်တော်ဦးလေးဦးငယ်ကိုပဲအားကိုးကြပါတယ်ဒါကြောင့်လေဦးငယ်ကိုဆရာလေးလိုပဲသူတို့ကရိုသေစွာနဲ့ခေါ်ကြပါတယ်တခါကလည်းအဲ့ဒီတုန်းကတော့ဦးငယ်အဲ့ရွာလေးကိုမရောက်ခင်ဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်တခုပေါ့ဗျာအဲ့ဒီရွာလေးရဲ့အစွန်မှာနေတဲ့လူတစ်ယောက်ကတရေမွေးထားတယ်လို့ရွာတကလူတွေအကုန်တိထားကြပါတယ်။တနေ့ကျတော့အဲ့ဒီလူနဲ့ရန်ဖြစ်စကားများတဲ့သူကအကောင်ကြီးကလည်းရုတ်တရက်ကြီးတင်းအင်းနဲ့ထဖျားပါရောဗျာ။တရက်ပဲကြားလိုက်တယ်အစာမစားဘာမစားနဲ့ဖျားပြီးသေသွားပါတယ်။ဒါကြောင့်ရွာတကလူတွေကတရေမွေးထားတဲ့ဆိုတဲ့လူကတရေကိုခိုင်းပြီးတတ်ခိုင်းလို့တေတဲ့ဆိုပြီးအတရေမွေးထားတဲ့လူကိုတော်ရဲမှာပဲရွာသားတွေကဝိုင်းပြီးတတ်ပြစ်လိုက်ကြပါတယ်။အဲ့ဒီအဖြစ်ပြက်ဖြစ်ပြီးမှဥငယ်ကအဲ့ရွာကိုရောက်သွားတာပါ။ဥငယ်အဲ့ရွာကိုရောက်အပြီးနှစ်နှစ်ကျော်လောက်ကြာတော့ကျွန်တော်လဲကျောင်းပည့်ရဲ့ဖြစ်တာနဲ့ဥငယ်စီတွားလည်ဖြစ်ခဲ့ပါတယ်။ဒီတော့မှထိတ်လန့်စရာကောင်းပြီးခြောက်ခြားစရာကောင်းလာတဲ့အဖြစ်ပြက်တွေကိုကိုယ်တိုင်ကြားသိခဲ့ရပါတော့တယ်။ကျွန်တော်ရောက်တာနဲ့ဥငယ်ကအပြင်ထွက်တဲ့အခါသတိထားဖို့ဘယ်ပစ္စည်းကိုမှမလိုအပ်ရင်မထိဖို့နဲ့သူများကြွေးတာတွေကိုမစားဖို့ကိုအတန်တန်ပြောအတန်တန်မှာခဲ့ပါတယ်။ကဲငါတူမင်းအရန်လာခြင်းနဲ့ဆိုလို့သာဥငယ်ကခွင့်ပြုခဲ့ရတာ။တကယ်တမ်းဆိုဒီလိုနေရာမျိုးတွေကိုမလာစေချင်ဘူးကွာ။ဘာလို့လဲဥငယ်ကလဲ။မင်းကိုဥငယ်ဒီရွာအကြောင်းဖုန်းနဲ့မှပြောပြထားတယ်လေ။အင်းလေဗျာ။အဲ့ကြောင့်ตาလည်းစိတ်ဝင်စားလို့လာတာပေါ့။ตาကတော့အဲ့လိုတွေဖြစ်တယ်ဆိုတာအယုံကြည်သိပြီးတော့မရှိဘူးဗျာ။အေးမင်းတို့လူငယ်တွေကခက်တော်တာပဲငါလည်းမင်းကိုပြောပြမိတာအခုမှပဲနောင်နာရမိတော့တယ်ဒီလိုမျိုးမြို့ပြတွေနဲ့ဝေးလံခေါင်းပါတဲ့နေရာဒေသတွေမှာအခုလိုစုံအတက်မော်အတက်တတ်တဲ့သူတွေအများကြီးရှိတယ်ကွာဒါတွေကမယုံလို့မရဘူးဥငယ်တော်လက်တွေ့မြင်ဘူးခဲ့လို့ဒါတွေကိုလက်ခံခဲ့ရတာကွာဥငယ်ကဘယ်လိုလက်တွေ့မြင်ဘူးခဲ့တာလဲအေးဒါဒီလိုကွာဦးငယ်ရောက်အပြီး3လလောက်ကြာတော့မှဖြစ်ခဲ့တာဦးငယ်တို့အိမ်ရဲ့ခေါင်းရင်းအိမ်မှာဖိုးပါကြီးဆိုတဲ့လူတစ်ယောက်ရှိတယ်သူမှအသက်20ကျော်သားတစ်ယောက်ရှိတာပေါ့ကွာအဲ့ဒီဖိုးပါကြီးကတနေ့ကျတော့ဒိုချောင်းထဲမှာငါဖန်သွားရင်ချောင်းတစ်ဖက်ကန်းကတင်းအောင်ဆိုတဲ့သူနဲ့စကားများရန်ဖြစ်ကြတယ်ကွာအဲ့ဒီမှာတယောက်တစ်ပြန်ထိုးကြကြိတ်ကြတာပေါ့ကွာ
ဒါပေမဲ့ဗလာချင်းအင်းအားချင်းကမမြတော့ချောင်းတစ်ဖက်ကန်းကတင်းအောင်ဆိုတဲ့သူတော်တော်အထိနာသွားတာပေါ့ကွာဖိုးပါကြီးလဲမထီဘူးတော့မဟုတ်ဘူးပေါ့ကွာသူ့မှာလဲမျက်နှာမှာဖူးရောင်လာတာပေါ့အဲ့ဒီလိုနဲ့ဆရာလေးဗျိုးဆရာလေးဗျာလာပြီလာပြီဦးငယ်ကျွန်တော်ကိုပြောပြနေတော့စေဝဲသူလာရမို့သွားပြီးထရောင်ပေးနေတာပါအခုရွာကလေးကအရှိပိုင်းအနောက်ပိုင်းဆိုပြီးနှစ်ပိုင်းကွဲနေတာပါရွာအရှိပိုင်းနဲ့ရွာအနောက်ပိုင်းကိုကြားထဲမှာအနှဲငယ်ကျဲတဲ့ချောင်းကြီးချထားပါတယ်ဦးငယ်ပြောပြချက်အရတော့ဦးငယ်နေတဲ့ဘဲအချမ်းမာကလူနေနေတန့်ပြီးတစ်ဖက်ကန်းပစ်တဲ့ရွာအနောက်ဖက်ပိုင်းမှာတော့စုံအထက်မော့အထက်တက်တဲ့တင်ညာတွေတော်တော်များများရှိတယ်လို့ပြောကြပါတယ်ဒီဘက်ကန်းမှာလည်းရှိရင်ရှိမှာပေါ့လေတူတူတိတ်တိတ်နေတာလားတော့မပြောတတ်ဘူးပေါ့ဗျာငါတူဘာလို့တွေးနေတာလဲအဘာမှမဟုတ်ပါဘူးဗျာဦးငယ်ပြောသလိုဟိုဘက်ကန်းမှာပဲပညာတရီပေါ့တယ်ဆိုပေမဲ့ဒီဘက်ကန်းမှာလည်းရှိရင်ရှိမှာလို့တွေးနေတာဗျအေးပေါ့ကွာဒါကြောင့်လေမင်းကိုအပြင်သွားရင်တတိထားသွားဖို့ပြောတာပေါ့ကွာဟုတ်ကဲ့ပါဦးငယ်ဟာအေးခုနအကြောင်းဆက်ပြောရအောင်အဲ့လိုပေါ့ကွာသူတို့နှစ်ယောက်ရန်ဖြစ်ကြပြီတင်းအောင်ဆိုတဲ့သူကမင်းတတိထားနေလို့ဖိုးပါကြီးကိုမပြန်ခင်ပြောသွားတယ်ကွာဖိုးပါကြီးကလည်းရောင်ကိုင်းနေတဲ့မျက်နှာနဲ့အိမ်ပြန်လာတာပေါ့အဲ့ဒီတော့သူတကလည်းဘာဖြစ်လာတာလဲဘာညာမေးတာပေါ့ကွာအဲ့ကြမှာရွာတစ်ဖက်ကန်းကတင်းအောင်နဲ့ရန်ဖြစ်လာမှန်အကုန်တိကျရတာပေါ့အဲ့အဲ့ဒီနေညာဖိုးပါကြီးကအကောင်းကြီးကွာဒါပေမဲ့မနဲ့လဲလင်းရောဖိုးပါကြီးတယောက်အဲ့ရတဲ့ကမထနိုင်တော့ဘူးစီရီဘာတွေတိုက်ကြပေးမယ်လေပြန်ကောင်းမလားပဲအဲ့ရတဲ့ပဲလဲနေတာပေါ့ကွာအစာလဲကောင်းကောင်းမစားနိုင်တော့နောက်ပြီးပိုဆိုးလာတာကဘိုက်ကတဖြည်းဖြည်းပူလာခဲ့တယ်ကွာအဲ့ဒီတုန်းကဦးငယ်ကရေပြင်းဆွဲတယ်ပဲပြောရတာပေါ့ကွာတို့စီမှာဆိုရင်တော့ဒါကကြောက်ကံမကောင်းလို့ရေပြင်းဆွဲတယ်ပေါ့အပြေကရှင်းရှင်းလေးပဲအဲ့သူတို့ကြတော့အဲ့လိုမဟုတ်တော့ဘူးကွာဒါကဖိုးပါကြီးနဲ့ရန်ပစ်ခဲ့တယ်တစ်ဖက်ကန်းကတင်းအောင်ကဆုံးအတန်းနဲ့လှုပ်ထားလို့အခုလိုဖြစ်တယ်ပဲထင်ကြီးပေးကြပြောကြတာပေါ့ကွာလေးရက်လောက်ကြာတော့ဖိုးပါကြီးဆုံးသွားတယ်ကွာအဲ့ဒီမှာဖိုးပါကြီးရဲ့သားကတင်းအောင်ကိုညှို့ထားတော့တာပေါ့ကွာတင်းအောင်ဆိုတဲ့လူကြောင့်သူ့အဖေသေရတယ်ဆိုပြီးစိတ်ထဲမှာလဲဒေါသနဲ့အတူအညိုအတေလှုပ်ထားလိုက်တာပေါ့အဲသူ့အဖေသေတဲ့နေ့ကစပြီး၃ရက်လောက်ကြာတော့ဆုံးတက်တယ်ဆိုတဲ့တင်းအောင်ရဲ့အလောင်းကိုရွာလေကချောင်းပေးမှာဝမ်ပိုက်ကိုဝချုံဆိုင်ပြီးသေးနေတာကိုတွေးလိုက်ကြရတယ်ကွာဒါဆိုဖိုးပါဟီတာတက်လိုက်တာပေါ့နော်လေအေးပေါ့ကွာဖိုးပါဟီတာကတက်လိုက်တာနောက်တော့အကောင်လေးလေးအဖန်ခံလိုက်ရတာပေါ့ကွာတကယ်ကြီးဆုံးအတက်နဲ့လောက်လိုက်လို့ဖိုးပါဟီကတေးသွားရတာလားအေးတရွာလုံးကလေအဲ့လိုပြောကြတယ်ဦးငယ်လေအဲ့လိုပဲထင်းနေကွာဦးငယ်ပြောသလိုရေပြင်းဆွဲလို့တေးတာမဖြစ်နိုင်ဘူးလားမဖြစ်နိုင်ဘူးကွာရေပြင်းဆွဲလေဆိုလေဒီလိုကြီးတော့ခနာလေးအတွင်မဖြစ်နိုင်ဘူးလေ။နောက်ပြီးဖိုးပါကြီးကတောက်တဲ့စားတတ်တာလည်းမဟုတ်ဘူးကွာ။အင်းနော်။ကြောက်စရာကြီးဗျ။အေးဒါကြောင့်ငါတို့ပြောတာပေါ့။အပြင်နေပါလေသွားရင်တတိနဲ့သွားတတိနဲ့လာလို့။ဟုတ်ဟုတ်ဟုတ်ကဲ့ပါဗျာ။ကျွန်တော်အဲ့ဒီရွာကလေးကိုရောက်တာအချိန်နဲ့နဲ့ကြာလာတဲ့အမျှရွာထဲကလူတချို့နဲ့လည်းရင်းနှီးလာခဲ့ပါတယ်။တငယ်ချင်းလည်းတယောက်စနှစ်ယောက်စရလာခဲ့တာပေါ့ဗျာ။တခါတလေရွာထဲကလူတွေထမင်းဖိတ်ကျွေးပေမဲ့ဦးငယ်ကမစားခိုင်းတာကြောင့်ကျွန်တော်အာနာနာနဲ့ငင်းခဲ့ရတာတွေလည်းရှိပါတယ်။တချို့အပြင်သွားဖို့လာခေါ်တဲ့အခါကြာရင်တော့ဦးငယ်ကလွတ်တက်ပါတယ်။ဒါပေမဲ့ခဏပဲသွားလို့ရပါတယ်။အပြင်သွားတာကြာပြီဆိုရင်တော့ဦးငယ်ကမတွေ့တွေ့အောင်လိုက်ရှာပြီးပြန်လာခေါ်ပါတယ်။ဒီလိုနဲ့တနေ့ကျတော့နေခင်းအချိန်ပြရွာတစ်ဖက်ကမ်းမှာတနက်ပြစ်နေတဲ့အတန်တွေကြားလိုက်ရပါတယ်။ဒါနဲ့ကျွန်တော်ကဘာတွေဖြစ်တာလဲဗျ။အေးငါလည်းမသိဘူးလေကွာ။လာလာအင်းနဲ့ဝင်နေ။ဟုတ်ဟုတ်။တချို့စူးစမ်းတဲ့လူတွေကတော့တနက်တန်ကြားရဘက်ကိုသွားကြည့်ကြပြီးတချို့ကတော့တကားပိတ်ကအိမ်ထဲဝင်နေကြပါတယ်။ကျွန်တော်နဲ့ဦးငယ်လည်းဘာဖြစ်လို့ပြင်မှန်းမသိတာနဲ့စေးဆိုင်တကားရောခြံတကားအိမ်တကားတွေပါပိတ်ထားပြီးအထဲမှာပဲထတ်ထွက်လာမဲ့အတန်တွေကိုနားဆွတ်နေမိပါတယ်။ဒါပေမဲ့ဘာတမ်းမှထတ်ထွက်မလာပဲရွာထဲကလူတွေသာအရှိမစကားပြောနေတာကြောင့်ဦးငယ်လေတကားပြန်ဖွင့်ပြီးသူတို့ရှိရသူထွက်သွားလိုက်ပါတယ်ကျွန်တ
ကျွန်တော်လဲစူးစမ်းကျင်စိတ်နဲ့သိကျင်စိတ်ကြောင့်ဥငယ်နဲ့အတူလိုက်သွားခဲ့ပါတယ်။စကားပြောနေတဲ့ရွာသားတွေအနာရောက်တော့ဥငယ်ကဘာဖြစ်ကြတာလဲဗျ။အော်ဆရာလေးဟိုဘကန်းကအဖိုးကြီးနဲ့အဖွားကြီးကိုအဖွဲစည်းကတနက်နဲ့ပြစ်တက်လိုက်ကြတာဗျ။ဗျာဘာဖြစ်လို့လဲဗျ။သူတို့ကရိုးရိုးတာမန်လူတွေမဟုတ်ဘူးဗျ။ဆုံးတွေဟာတနက်နေပေါင်းဘသူတွေများလဲဗျ။အာဆရာလေးလည်းသိပါတယ်အဲ့ဒီအဖွားကြီးကဆရာလေးဆိုင်မှာဈေးလာလာဝယ်နေကြလေဘသူများတုံးဗျဟိုတစ်ဖက်ကတော့ဆရာလေးဆိုင်မှာကျွန်တော်ဈေးတွေလာဝယ်တော့အဲ့အဖွားကြီးနဲ့ဆရာလေးစကားပြောနေတာတောင်ကျွန်တော်တွေ့လိုက်သေးတယ်ခါကုန်းကုန်းနဲ့သပင်ဖြူဖြူပြီးတော့လက်ထက်မှာတောင်မွေးတစ်ချောင်းအမြဲကင်ထားတယ်လေဗျာဘွားလခင်ကိုပြောတာလားအာအင်းဟုတ်တယ်ဟုတ်တယ်ဒေါ်လခင်ဒေါ်လခင်အဖွားကြီးကဆုံးဗျ။အာခမရတော့ဟုတ်ပါမလားဗျ။ဟုတ်တယ်ဆရာလေးရ။အဖွားကြီးကဆုံး။သူ့ဆိုတရွာလုံးကကြောက်ကြတယ်။ကျွန်တော်တို့တော့သူနဲ့တိတ်ပြီးရောရောနောနောနေတာမဟုတ်ဘူးဗျ။ဘယ်သူမှတိတ်မပတ်သက်ရဲကြဘူး။ဆရာလေးကိုတော့ကျွန်တော်တို့သတိပေးအောင်မလို့ဆရာလေးစိတ်ထဲတမျိုးဖြစ်မှဆိုးလို့သားမပြောဘဲနေကြတာ။အဖွားကြီးကရွာမှာမကောင်းတဲ့အတက်နဲ့လုံနေတာကြားပြီဗျ။ဘသူမှသူ့ကိုမပြောရဲကြဘူးသူဆိုဘသူမှလည်းအကျွေးမတောင်းရဲကြဘူးအကျွေးယူမဆိုပေးလိုက်တယ်ဒါပေမဲ့သွားပြီးပြန်မတောင်းရဲကြဘူးသူပြန်ပေးရင်ယူတယ်မပေးရင်မယူဘူးအဲ့လိုမဟုတ်လို့အဲ့အဖွားကြီးကိုအကျွေးသွားတောင်းရင်အကျွေးတောင်းတဲ့သူရဲ့အိမ်ကကြက်ရှိရင်ကြက်သေးဝက်ရှိရင်ဝက်သေးတယ်နောက်ပြီးခလေးငယ်လေးတွေရှိရင်လည်းတခုခုဖြစ်ပြီးသေးတယ်နောက်ဆုံးလူကြီးတွေပါအကြောင်းမဲ့တသက်နဲ့ဖျားနာပြီးတေကုံကြတာဆရာလေးရဲ့အဲ့ဒါတယောက်တည်းမဟုတ်ဘူးအဲ့အဖွားကြီးကိုအချွေတွတ်တောင်းတဲ့လူတိုင်းဖြစ်တာဆရာလေးရဲ့ခမည်းတော်ဟာတိုက်ဆိုင်တာများလားဗျာမဟုတ်ဘူးဆရာလေးရေအဲ့အဖွားကြီးကြောင့်ကိုဖြစ်တာအဲ့အဖွားကြီးပဲလုံနေတာအခုအဲ့ဒါအဲ့ဘက်ကန်းကလူတွေကတိမခံနိုင်တော့လို့အဖွဲအစည်းကိုတိုင်လိုက်တာအဲ့ဒါအဖွဲအစည်းကလာပြီးတနက်နဲ့ပြစ်တက်လိုက်ကြတာအဖိုးကြီးကတစ်ချက်ထဲနဲ့သေပေမဲ့အဲ့အဖွားကြီးကတချက်တည်းမသေးဘူးဗျ73ချက်လောက်ပြည့်ယူလိုက်ရတယ်အဲ့ဒါလို့တနက်နဲ့73ချက်ပြင်မှာတေးထားတယ်ဗျအင်းဒါဆိုရင်တော့တာမန်မဟုတ်တာတေးကြတယ်ဗျတာမန်လူဆိုတချက်နဲ့တေးရမှာပဲလေအခုက73ချက်ပြစ်တာဆိုတော့အဲ့ဒါပြောတာဆရာလေးရဲ့အေးဗျဘာပဲဖြစ်ဖြစ်စိတ်တော့မကောင်းပါဘူးအခုလဲပြီးတာတွေပြီးပြီဆိုတော့ကျွန်တော်တော့သတင်းလေးပါလေးတွားမေးရင်ခဏတစ်ပြုတ်ตั้วไล่อู้มั้ยเปียกูใส่งอผอดเตะซื่อเหรอไม่ตั้วหลุไม่ก้าวอู้เปียตั้วจริงแล้วตั้วเสียละเยจนเรารู้รอไม่ไล่เยบูไม่ไล่ตออูดาเนจนเยอู้เงยเยน้องนี่หนีกินไปตะโจเชิงอมีตะเป้ก้านตูกู้ล่ะแก้บาเรตะเป้ก้านหยอดอเมซันบีอู้เงยเยผอดเตะซื่อเรซุ้งอพวาจีไอ๋กูหยอดตั้วจาบาเรจนเราหยอดตั้วรออพวาจีเนอพูจีกูเนญมยุตะโจจาดาบ่ฮู้เป้มีชุตะโจจาดาบาအနာမှာငိုနေတဲ့ယောက်ျားလေးတစ်ယောက်နဲ့မိန်းကလေးတစ်ယောက်ကိုကြည့်ပြီးဦးငယ်ကနီးစက်ရရွာသားတစ်ယောက်ကိုမေ့ကြည့်လိုက်တော့အဲ့ဒါသူ့သားနဲ့သူ့သမီးတဲ့သူတို့ကတခြားတနေရာမှာနေကြတာတဲ့ဗျဒီမနေ့မှရောက်လာကြတာလို့ပြောပါတယ်ကျွန်တော်နဲ့ဦးငယ်လည်းသူတို့အဖြစ်ကိုကြည့်ပြီးစိတ်မကောင်းဖြစ်ရောကလွဲလို့ဘာမှမတက်နိုင်ခဲ့ပါဘူးအဖိုးကြီးအဖွားကြီးရဲ့အတုပအဖေအတုပလိုက်ပို့သူတွေကိုထမင်းကြွေးကြပါတယ်ကျွန်တော်တို့ဒူကြီးယောက်လည်းဘာမှစားမလာခဲ့တာကြောင့်ဗိုက်စာနေပေမဲ့ဦးလေးကတားတာကြောင့်မစားပဲငင်းမာသေးတယ်။ဒါပေမဲ့အဖွားကြီးရဲ့တမင်းဖြစ်သူကအတင်းကိုခေါ်ကျွေးနေတာမို့အာနန္ဒာနဲ့ပဲနှစ်ယောက်သားအဲ့ဒီအိမ်မှာထမင်းစားခဲ့ကြပါတယ်။အဖွားကြီးရဲ့တမီးကကျွန်တော်ထက်အလွန်ဆုံးကြီး3-4နှစ်လောက်ပဲကြီးမှာပါ။ပုံစံကတော့အသားဖြူဖြူနဲ့ရုပ်ရည်ချောမော့တဲ့အထက်ပါပါတယ်။ကျွန်တော်တော့ဘာရင်မဟုတ်ပဲတခါတလေအဲ့အမကြီးနဲ့အကြည့်ချင်းစုံတဲ့အခါကျစိတ်ထဲတမျိုးကြီးဖြစ်ဖြစ်သွားပါသေးတယ်။အကြည့်ချင်းကလည်းမသိရင်အဲ့အမကြီးကခဏခဏခိုးကြည့်နေသလိုကိုမကြခဏအကြည့်ချင်းစုံနေတာပါ။ဒါနဲ့ကျွန်တော်တို့လည်းစားတော့ပြီးနှုတ်ဆက်ကအိမ်ပြန်လာခဲ့ကြပါတယ်။နောက်တနေ့မနေ့ကျတော့စိတ်မကောင်းစရာကောင်းပြီးထိတ်လန့်စရာကောင်းတဲ့သတင်းတစ်ခုကိုထပ်ပြီးကြားလိုက်ရပြန်ပါတယ်။ဒါကတော့ဒီမနေ့မှပဲအဖိုးကြီးအဖွားကြီးရဲ့တားဖြစ်သူတေဆုံးနေတယ်ဆိုတဲ့သတင်းမှဘာကြောင့်ထိတ်လန့်စရာကောင်းရလဲဆိုတော့မင်းညကအဖိုးကြီးအဖွားကြီးရဲ့တားဖြစ်သူက
အိမ်ပြင်ရှေ့ကမ်းမှာပဲအိပ်ပြီးသမီးဖြစ်သူကတော့အိမ်ကမ်းထဲမှာဝင်အိပ်ကြပါတယ်တဲ့မနေ့ရောက်တော့အပြင်မှာအိပ်နေတဲ့တားဖြစ်သူကဘိုက်ထဲဝမ်းထဲကကလီစာတွေတစ်ခုမှမရှိတော့ပဲတကောင်ကောင်ဖောက်စားထားသလိုဖြစ်နေပြီးဝမ်းပိုက်ကွဲကတည်နေတာပါတဲ့သမီးဖြစ်သူကတော့ဘာမှမဖြစ်ပဲတားဖြစ်သူသားအဲ့လိုဖြစ်ပြီးတည်နေတာပါတဲ့ဗျဒါနဲ့ရွာသူရွာသားတွေကအိမ်ကိုရောအတုံးဆောင်ပစ္စည်းတွေကိုပါသူတို့တမိရဲ့ခွင့်ပြုချက်ယူပြီးမိရှုဖြက်စီးပြစ်လိုက်ကြပါတယ်တဲ့အဲ့လိုမိရှုတော့မှအဲ့အိမ်ခြံထဲကစပက်ကြီးတစ်ခုထဲမှာစမ်းချင်မြင်တွေနောက်ပြီးလူအယိုးလိုမျိုးအယိုးတွေရဲ့ကိုတွေ့ရပါတယ်တဲ့ဗျဒီချက်တွေကပဲထိုအဖွားကြီးကစုံကဝေဖြစ်တယ်ဆိုတာကိုပို့ပြီးတေချာသွားစီခဲ့ပါတယ်အဲ့ဒီလိုဖြစ်ပြီးနောက်နေမှာတော့ကျွန်တော်လဲမနေရဲတော့တယ်လို့အဖေတို့အမေတို့ကလည်းဥငယ်ပြောပြတာကြောင့်တိကုံကြပြီးကျွန်တော်ကိုပြန်လာတော့ဘူးအတေးခေါ်တာကြောင့်ကျွန်တော်လဲထိုရွာလေးမှာကျွန်တော်အိမ်ရှိရာနေမျိုးလေးသူပြန်လာခဲ့လိုက်ပါတယ်ကျွန်တော်ပြန်လာရာလမ်းတစ်လျှောက်မှာတော့အဖွားကြီးရဲ့တားဖြစ်သူဘိုက်ဟောင်းလောင်းနဲ့အတွင်ကလီစာတွေမရှိအောင်ဘယ်သူကလုတ်သွားတာလဲအကောင်တကောင်ရဲ့လက်ချက်လားဒါမှမဟုတ်အဖွားကြီးကိုယ်တိုင်လှုပ်လိုက်ကြလားဒါမှမဟုတ်အဖွားကြီးကတရေတွေဘွားတွေငွေထားလို့များအစာကျွေးမဲ့သူမရှိတော့လို့အပြင်မှာအိမ်ရဲ့သားကိုစားသွားကြတာလားဆိုတာကိုစဉ်းစားနေခဲ့မိပါတယ်ကဲကျွန်တော်ပရိသတ်ကြီးလေဒီအဖြေလေးကိုစဉ်းစားလို့ရခဲ့ရင်ကောမန့်မှာမန့်ပေးသွားကြပါအောင်လို့ကျွန်တော်တောင်းဆိုပါရစေဒီလိုနဲ့ကျွန်တော်နေမျိုးလေးကိုအေးအေးဆေးဆေးတာတာရရနဲ့အနောက်အရှက်မရှိပြန်ရောက်လာခဲ့ပါတယ်ဒါပေမဲ့သုံးရက်အကြာမှာတော့ကျွန်တော်စပြီးဖျားသွားတော့တယ်အဖေတို့အမေတို့ကလည်းစိတ်ပူပြီးဆေးရုံဆေးခန်းပြဆေးထိုးဆေးတောက်လုပ်ပေးမယ်လေအချင်းတွေကထူးမလာခဲ့ပါဘူးနောက်တော့အိပ်ရတဲ့လဲပြီးအစာမစားနိုင်တော့တဲ့အထိဖြစ်လာကမှဦးငယ်စီလန့်အကြောင်းကြားတော့ဦးငယ်ကအထက်လန့်ဆရာတယောက်နဲ့ပြဖို့အတွက်အဖေတို့ကိုပြောပါတယ်ဒါနဲ့အဖေတို့လည်းကျွန်တော်တို့မျိုးလေးကရွှေရင်ကျော်ဆရာစီသွားပြကြပါတယ်ဆရာစီရောက်တော့မှကျွန်တော်ပြူစားခံထားရမယ်သိပါတော့တယ်အဲ့ဒီတော့ကအဖြစ်တွေကိုကျွန်တော်မသိပေမဲ့အဖေပြန်ပြောပြတာကြောင့်ကျွန်တော်ပြန်သိခဲ့ရတာပါအဲ့ဒီတော့ကကျွန်တော်ကိုသူ့ရှိထိုက်ခိုင်းပြီးဆရာကကျွန်တော်ကိုလှုပ်ထားတဲ့သူကိုခေါ်လိုက်ပါတယ်ရောက်ပြီလားရောက်ရင်ဦးတိုက်ဟေးရောက်ရင်ဦးတိုက်ငါသားမထင်နဲ့နောက်ဆုံးကဲဦးတိုက်ကဲယောက်ျားမိန်းမယောက်ျားလားမိန်းမလားကဲလက်ပြန်ကြုံဆွတ်တုပ်စမ်းချိုးပိုင်လက်ပြန်ကြုံဆွတ်တုပ်လိုက်စမ်းကဲပါလေယောက်ျားလားမိန်းမလားပြောစမ်းပြောစမ်းကဲမပြောရင်မီးလို့ပူပါစေအရာမီးဆက်ပဲအရာမီးဆက်ပဲကဲပြောစမ်းတရေလာလူလာလူလာလူအေးပညာသေးလားပြောပြောကပြောပညာသေးလားချူပိုင်လက်ကိုတုတ်တာမလွန့်တင်းနေအောင်တုတ်တာကပြောစမ်းဘာလုပ်လဲဘယ်ကလဲဘာကြောင့်လုပ်တာလဲကပြောစမ်းတင်းကြပြီလားတရေလာပညာသေးလားပြောပြောHey God, ဘာစကားပြောစမ်းကညာရင်ကျိုးပိုင်ကလေပင်ကိုဇွဲကြိုးချသလိုချီစမ်းဂျိမ့်ပိုင်ကဂျိမ့်နဲ့ရှာကိုဆွဲစမ်းဆွဲတော့ဆွဲဆွဲထပ်ဆွဲအာအာအဲကဲပြောမလားယောက်ျားလားမိန်းမလားမပြောရင်ဘလူးနှကောင်ကရင်ဘက်ကိုစောင့်ကန်ထားစမ်းကန်စမ်းထက်ကန်ကန်တာမပြောမချင်းကန်အာရောင်းရဟုတ်ပြီဂျိမ့်ပန်ရှာကိုဖြုတ်ဝေးလိုက်တော့ကဲပြောစမ်းယောက်ျားလားမိန်းမလားအိမ်မအိမ်မဘယ်ကလဲဘယ်သူလဲရွှေရင်ကျော်ဆရာကအဲ့လိုတွေလှုပ်ပြီးမိန်းမပြန်ပြောပါတယ်တကယ်တော့တခြားသူကလှုပ်ထားတာမဟုတ်ပါဘူးကျွန်တော်ဦးလေးဦးငယ်တို့ရွာရဲ့တစ်ဖက်ကန်းကစုံအဖွားကြီးလင်မြတ်နှောက်ရဲ့သမီးကလှုပ်ထားတာပါဘာလို့လောက်တာလဲမေးတော့ကျွန်တော်ကိုသဘောကျမိလို့ပါတဲ့ကြိုက်လို့ပါဗျာအဲ့ဒါနဲ့သူကကျွန်တော်ကိုကျွေးတဲ့ထမင်းထဲမှာသွင်းပြီးလှုပ်ထားတာတဲ့
ကျွန်တော်ရွာမှာဆက်နေအောင်မယ်ဆိုရင်ဘသူမှကုမရတဲ့အဆုံး तू ပြန်ကုပေးမှာတဲ့ तू ပြန်ကုပေးလို့ပျောက်သွားရင်ကျွန်တော်ကသူ့ကိုပြန်ပြီးကြီးစုတင်ရင်ကကြိုက်သွားအောင်လှုပ်ထားတာတဲ့ဗျအဲ့ဒါနဲ့ရွှေရင်ကျော်ဆရာကအကုန်လုံး तू လှုပ်ထားသမျှကိုပြန်ယူပြန်ထုတ်ဖို့ပြောတော့အတင်းညင်းနေသေးတယ်နောက်မှဆရာကိုမနိုင်တာနဲ့သူ့ဘက်ကပြန်ထုတ်ပေးသွားတာပါအဲ့ဒီတော့ကကျွန်တော်ပစက်ထက်ကစပင်းနေအထွေးလက်ကြီးပြန်အံထွက်လာတယ်ဗျအဲတုန်းကတော့ကျွန်တော်စော်ကြည့်နေတဲ့အချိန်ပေါ့ဗျာအခုတော့စော်ကြည့်နှုံးနေကြကုန်ပါပြီကဲကျွန်တော်ပြည့်တက်ကြည့်လေအခုလိုမျိုးတခြားနေရာဒေတာတွေနောက်ပြီးကိုမရင်နေသေးတဲ့နေရာတွေရောက်ခဲ့ရင်အစားအသောက်မတရန်ကြပါနဲ့လို့တချို့ရက်ရွာဒေတာလေးတွေကလူတွေကတော့စိတ်ရင်းစေတနာရင်းနဲ့ကြွေးကြတာပါဒါပေမဲ့ကိုရောက်နေတဲ့ဒေတာအနေအထားကိုကြည့်ကြပါဗျာကျွန်တော်ကသတိပေးရုံပါခမနောက်ပြီးအစားအသောက်တောင်းညံ့ကြတယ်အဲအထူးသဖြင့်ဘာလာလာစမယ်ဆိုတဲ့မိန်းကလေးတွေပေါ့ဗျာတယောက်ယောက်ကသာကိုယ့်ကိုကြိုက်နေပြီဆိုရင်အဲ့လိုတွေလောက်တတ်တယ်နော်ဒါစေတနာနဲ့ပြောပြတာပါကဲဒါကြောင့်စတာလဲစကြောက်ရှင်းနောက်ဘေးဘီနဲ့ပန်ဝန်းကျင်အနေအထားလဲစူးစမ်းလေ့လာကြပါလို့ပြောကြားရင်းနဲ့ပဲအားလုံးကိုအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်အခုဇာတ်လမ်းလေးကိုပြီးဆုံးသည့်တိုင်အောင်နာတော်တာဆင်ပေးသလိုနောက်ပုတ်တွင်မှလည်းယခုကဲ့သို့ပြီးဆုံးသည့်တိုင်အောင်နာတော်တာဆင်ပေးပါအောင်လို့မြစ်တာရက်ခံတောင်းဆိုကြရသည်ခင်ဗျာအားလုံးပဲကိုစိတ်နေပြန်ကြမ်းမှချမ်းသာကြပါစေခင်ဗျာ